သမီးလေးရွှေလည်ဆိုတဲ့အတွက်ဘာပါရဲ့မွေးနေ့လက်ဆောင်ပကြီးကအားလေးတင်လေအော်ဟုတ်ပဲအာနောက်လိုက်ကြသိတယ်မီး ကြိုက်တယ် ဟုတ်တယ်ပြပါအောင်ဒီကားလေးကိုနောက်လိုက်ကြအငယ်ဒီပကြီးကားလေးကိုလေဘယ်လိုမျိုးစိတ်ကူးရပြီးဆွဲခဲ့ရလဲပြောပါအောင် ကျွန်တော်ကဟိုဟာရင်းနေတာလိပ်ပြတဲ့ကောင်းရဲ့ပန်းစုတန်းချင်းဆိုရဲဟိုပကြီးပြဝဲကောင်းနေတယ်လေ ဟုတ်ကဲ့ လိပ်ပြလေးတစ်ကောင်နဲ့နောက်က background ကကာလာတွေနဲ့ပေါ့ICD ကိုရေးနေတာလိပ်ပြတဲ့ကောင်းရဲ့ပန်းစုတန်းချင်းဆိုတာအဲ့ရကြပြာလေးလည်းရှိရဗျာကျွန်တော်က ဒါခြေတော်တော်လေးရဲ့12နှစ်ပြည့်မွေးနေ့အတွက်ဟုတ်လား ဟုတ်ပါ မွေးနေ့တက်စားသမီးပြောပါအောင်သမီးကမှဒါပထမဆုံးရဘူးလား ဟုတ်တယ် ပြောပါအောင် ပကြီးကားလေအရန်ကြိုက်တာဘယ်လိုမကိုရိုင်းကြရတယ်မဆွဲတတ်ဘူးအဲ့လိုမျိုးအိမ်မှာချိတ်ကတာအရန်ကြိုက်တာလိုချင်တာနဲ့ဆိုတော့ကွက်တိကြတော့အရန်ပျော်အောင်ဘဘပကြီးဆရာနော်ကျမရဲ့မမေရဲ့ဒါမြတ်သောဆောင်းညာလူမှာဘယ်နှချိန်မြောက်လဲကဲ90ချိန်90မြောက် 50မြောက်မြတ်သောဆောင်းညာလူတန်ထူးရှင်နော်သမီးနော်ဒါသမီးတို့အရန်ကန်ကောင်းတဲ့နှစ်လေးပါဒီလိုတေချာလေးရေးထားတဲ့ပကြီးကားလေးကိုပကြီးဆရာကိုယ်တိုင်ကပေးတာဖြစ်တဲ့အတွက်နော်သမီးနော်ပကြီးဆရာကိုယ်တိုင်ကပေးတာနော်ဘလောက်တမိုးထားဖို့ကောင်းတယ်နော်သမီးဘလောက်ကန်ကောင်းတယ်နော်ကဲဘဘကိုကျေးဇူးတင်အောင်ပြောလိုက်ပါသမီးတို့အခုလိုမနေ့စာလုပ်ပေးတဲ့အထူးကျေးဇူးတင်ပါတယ်ဘာပါလဲအခုလိုပေးရတဲ့အတွက်ဝမ်းသာပါတယ်ဗျာဟုတ်ကဲ့ပါတတာတတာ